မင်္ဂလာပါဒီနေ့ Grade 10 ယူပဗေဒသင်ရိုးစစ်က Chapter 2 Motion ခန်းထဲကသင်ခန်းစာအမှတ် 1 Lesson 2ကိုရှင်းပြသွားမှာဖြစ်ပါတယ်ဒီ Lesson 2မှာပထမဆုံးသင်ကြားမှာကတော့ resolutions of the vector into two perpendicular components vector တစ်ခုကိုဒေါင်းမှန်ကျ vector နှစ်ခုအဖြစ်အစိပ်ပိုင်းများအဖြစ်ခွဲထုတ်ခြင်းဒီပိုင်းနဲ့ပြီးရင်သူနဲ့သက်ဆိုင်တဲ့သင်ရိုးစာအုပ်မှာပါတဲ့ examples ပြီးလို့ရှိရင်တော့သင်ရိုးစာအုပ်ကဖော်ပြထားတဲ့ review exercise တို့ကိုရှင်းပြသွားမှာဖြစ်ပါတယ်အခုပထမဦးဆုံး resolutions of a vector into perpendicular components vector တစ်ခုကိုဒေါင်းမှန်ကျအစိပ်ပိုင်းများအဖြစ်ခွဲထုတ်ခြင်းဒီပိုင်းကိုသွားမှာဖြစ်ပါတယ်ဒီပိုင်းမှာ just numbers of vector can be added to obtain a resultant vector it is also possible to subdivide a given vector into a number of different vectors အဲ့တော့ vector တစ်ခုကိုမူလအကျိုးပြ vector တစ်ခုရဲ့ဖြစ်ရရှိနိုင်အောင်ပေါင်းပေး vector များကိုအကျိုးပြ vector တစ်ခုရဲ့ဖြစ်ရရှိအောင်ပေါင်းနိုင်တဲ့ကဲ့သို့ပဲပေးထားသော vector တစ်ခုကိုလည်းမတူညီတဲ့ vector များအဖြစ်ခွဲထုတ်နိုင်တယ်လို့ပြောတာဖြစ်ပါတယ် The process of subdividing a vector into two or more vector is called resolutions of vector and the new vectors obtained are called vector components of the original vector အဲ့တော့ထိုကဲ့သို့ vector တစ်ခုကိုခွဲထုတ်ခြင်းကို resolutions of vector vector ခွဲခြင်းလို့ခေါ်ပြီးတော့ခွဲထုတ်လို့ရရှိလာတဲ့ vector များကိုလည်းမူလ vector ရဲ့ vector အခွဲများ components လို့ခေါ်ဆိုသွားမှာဖြစ်ပါတယ်အဲ့တော့ဒီမှာပထမဦးဆုံးဒီ vector ခွဲတဲ့ vector ကို resolution ခွဲထုတ်တဲ့နည်းစဉ်တွေကနေပြီးတော့ဒေါင်းမှန်ကျအစိပ်ပိုင်းနှစ်ခုဖြစ်ခွဲထုတ်တဲ့နည်းကိုသင်ရိုးစာအုပ်ကဖော်ပြထားပါတယ် A useful application of vector resolution is subdividing a vector into two perpendicular components namely horizontal component and vertical component အဲ့တော့ဒေါင်းလိုက်ခွဲတဲ့အခါမှာသူက vector ခွဲနှစ်ခုရရှိမှာဖြစ်ပါတယ် horizontal component လို့ခေါ်တဲ့ရေပြင်ကြီး vector အခွဲနဲ့ vertical component လို့ခေါ်တဲ့ဒေါင်းလိုက် vector ခွဲလို့ဖြစ်ပါတယ်အဲ့တော့ဒီ components of vector တွေကိုခွဲထုတ်ဖို့အတွက်ဒီမှာမူလ vector original vector တစ်ခုကိုရေးဆွဲပါမယ်ဒီ vector A ဟာမူလ vector original vector ပါဒီ vector ကိုရေပြင်ကြီး vector အခွဲနဲ့ဒေါင်းလိုက် vector အခွဲ horizontal components နဲ့ vertical component များအဖြစ်ခွဲထုတ်သွားမှာဖြစ်ပါတယ်အဲ့တော့သူ့ကို horizontal နဲ့ vertical နဲ့ခွဲတဲ့အခါမှာ horizontal ဆိုတာရေပြင်ကြီးဖြစ်တဲ့အတွက်ကြောင့် x ဝင်ရိုးပဲဖြစ်ပါတယ် vertical ကတော့ဒေါင်းလိုက်ဖြစ်လို့ y ဝင်ရိုးဖြစ်ပါတယ်ဒါကြောင့်မို့လို့ဒီမှာဒီ vector ခွဲတွေကိုဖော်ပြနိုင်မှုအတွက် x ဝင်ရိုးနဲ့ y ဝင်ရိုးတို့ကိုမူလ vector original vector ရဲ့အမီမှာ origin အမှတ်ထားပြီးတော့ဝင်ရိုးနှစ်ချောင်းဆွဲပါမယ်အဲ့လိုဆွဲပြီးတဲ့အခါမှာ x component သူက x ဝင်ရိုးတစ်လျှောက်မှာရှိတဲ့ vector A ရဲ့သူရဲ့ component အခွဲဖြစ်ပါတယ်အဲ့တော့သူဟာရေပြင်ကြီးတိုင်းရှိလို့ဒီ components of A along x vector AX ကိုရရှိဖို့အတွက်မူရင်း vector original vector A ကနေပြီးတော့ x ဝင်ရိုးပေါ်ကိုအရိပ်ချ projection လုပ်မှာဖြစ်ပါတယ်အခုလိုလေးဒီအတိုင်းလေးတဲ့တဲ့လေးအရိပ်လေးချလိုက်လို့ရှိရင် x ဝင်ရိုးမှာရောက်ရှိနေတဲ့နေရာသည်အဲ့ဒါသည် original vector A ရဲ့ x ဝင်ရိုးပေါ်မှာရှိတဲ့အခွဲ components of vector ဖြစ်ပါတယ်သူက components of vector A along x axis ပဲဖြစ်ပါတယ်သူကရေပြင်ကြီးဖြစ်တဲ့အတွက်ကြောင့်သူ့ကို x component သို့မဟုတ် horizontal component လို့လည်းခေါ်ပါဖြစ်ပါတယ်အဲ့ခွဲသို့မဟုတ်ရေပြင်ကြီး vector ခွဲပဲဖြစ်ပါတယ်အဲ့တော့ဒါဟာမူရင်း vector တစ်ခုကိုဒီ horizontal component ဖြစ်ခွဲထုတ်တာဖြစ်ပါတယ်အဲ့ဒါပြီးရင် y component ဖြစ်ခွဲထုတ်ဖို့အတွက် original vector A မှ y ဝင်ရိုးပေါ်ကို projection အရိပ်ချမှာဖြစ်ပါတယ်အဲ့ဒီအရိပ်ချပြီးရရှိလာတဲ့ vector လေးဒီ y ဝင်ရိုးပေါ်မှာရှိနေမဲ့သူဟာ y အခွဲပဲဖြစ်ပါတယ်ဒါကြောင့်ဒီမှာရရှိလာတဲ့ AY vector AY is equal to components of vector A along y axis ဖြစ်ပါတယ်သူဟာ y ဝင်ရိုးတစ်လျှောက်မှာရှိတဲ့ original vector A ရဲ့ vector ခွဲဖြစ်တဲ့အတွက်ကြောင့်သူ့ကို y component သို့မဟုတ် vertical component ဒေါင်းလိုက် vector ခွဲလို့လည်းခေါ်ဆိုသွားမှာဖြစ်ပါတယ်အဲ့တော့ x component or horizontal component ကိုသိချင်တယ်ဆိုလို့ရှိရင်တော့သူကသင်္ချာကိုသုံးမှာဖြစ်ပါတယ်အဲ့တော့ဒီမှာ x component ရရှိလာခဲ့တဲ့ပုံလေးကိုပြန်ကြည့်မယ်ဆိုရင်ဒါ x component အတွက်ပုံလေးဖြစ်ပါတယ်သူကဒေါင်းမှန်
တရိဂံလေးပဲဖြစ်ပါတယ်အဲ့ဒီချိန်မှာဒီ dormant တရိဂံလေးမှာဒီ vector original vector A နဲ့ x တို့ကြားမှာရှိတဲ့ dorm က theta ထားပဲဆိုလို့ရှိရင်အဲ့တော့ ax ဒီ dormant တရိဂံလေးရဲ့နီးစပ်ရာအနာဖြစ်ပြီးတော့ original vector A ကတော့ထို dormant တရိဂံရဲ့သူက dormant ကအနာဖြစ်ပါတယ်ဒါကြောင့်မလို့ဒီကနေပြီးတော့ x component ဆိုပြီးတော့ horizontal component ရဲ့ပမာဏကိုသိချင်တယ်ဆိုရင်သူကသင်္ချာမှာရှိတဲ့ trigo ကဒီအချိုးကိုသုံးရမှာဖြစ်ပါတယ်သူက ax cosine theta ရဲ့အချိုးဖြစ်ပါတယ်အဲ့တော့ဒီအားနေကြည့်မယ်ဆို cosine theta ဆိုတာကနီးစပ်ရာအနာကို dormant ကနာနဲ့စားတာပါနီးစပ်ရာအနာက ax ပါ dormant ကနာက a ပဲဖြစ်ပါတယ်ဒါကြောင့်မလို့သူ့ကိုရွှေ့လိုက်မယ်ဆိုရင်x component or horizontal component is equal to ax ညီမျှခြင်း a cosine theta ဆိုတဲ့ x component ရဲ့ပမာဏလေးကိုခုလို formula ကိုသုံးပြီးတော့တွက်ထုတ်နိုင်မှာဖြစ်ပါတယ်ထိုနည်းတူပါပဲ y component or vertical component ကိုလိုချင်တယ်ဆိုရင်သူက sin ratio ဖြစ်နေတဲ့အတွက်ကြောင့်မလို့ ay is equal to a sin theta ဆိုတဲ့ဆက်ဆက်မှုလေးကိုသုံးပြီးရနိုင်ပါတယ်ဒီနေရာမှာ sin theta ဆိုတာက dormant ကအနာကိုနီးစပ်ရာအနာနဲ့စားတာပါ sin theta ကသူကနော်အဲ့တော့အဲ့ဒီမှာရှိတဲ့မျက်နှာချင်းဆိုင်နာကို dormant ကအနာနဲ့စားတာဖြစ်ပါတယ်မျက်နှာချင်းဆိုင်နာက ay ဖြစ်ပြီးတော့dormant ကအနာက a ဖြစ်တဲ့အတွက်ကြောင့် ay divided by a ညီမျှခြင်း sin theta therefore ay is equal to a sin theta ဆိုတဲ့ဆက်ဆက်မှုကိုရရှိလာမှာဖြစ်ပါတယ်အဲ့တော့ဒီ component တွေခွဲတာသိပြီးလို့ရှိရင်တော့သူတို့ကိုအသုံးပြုပြီးတော့တွက်ချက်ဖို့အတွက်သင်ရိုးစာအုပ်က example 2ဆိုပြီးတော့ဖော်ပြထားတဲ့ပုံစံလေးတစ်ပုဒ်ရှိပါတယ် example 2မှာ a force of magnitude 5 Newton is inclined at an angle 37 degree to the horizontal find the horizontal and vertical component sin 37 degree is equal to 0.6 cosine 37 degree is equal to 0.8ဒီလိုပေးထားတာဖြစ်ပါတယ်ရေပြင်ကြီးမျက်နှာပြင်တစ်ခုကိုထောင့်38 degree ဖြစ်သက်ရောက်လက်ရှိသော5 Newton ရှိတဲ့အားတစ်ခုဤရေပြင်ကြီးနဲ့ဒေါင်းလိုက်ခွဲများကိုရှာပါလို့မေးတာဖြစ်ပါတယ်ဒါကြောင့်မလို့ဒီမှာရေပြင်ကြီးမျက်နှာပြင်တစ်ခုကိုအရင်ရေးဆွဲလိုက်ပါမယ်အဲ့တော့ဒီပေါ်မှာသက်ရောက်နေတဲ့အားသက်ရောက်နေတဲ့အားဒီပေါ်မှာသက်ရောက်တယ်ဘယ်ကိုသက်ရောက်တာလဲဘင်းကြီးပေါ်ကိုသက်ရောက်တာဒါကြောင့်မလို့သူ့ကိုဒီ force ကို vector အနေနဲ့ဆွဲမယ်ဆိုရင်သက်ရောက်ခြင်းခံရတဲ့ဘင်းကြီးမှာထို vector ရဲ့အမီတေးရှိရမှာဖြစ်ပါတယ်သူသည်ရေပြင်ကြီးမျက်နှာပြင်နဲ့30နဲ့မှ9 degree တိမ်းစောင်းနဲ့သက်ရောက်တဲ့အတွက်ကြောင့်ဒီ fx ဒီ f ဒီအောက်မှာရှိတဲ့ဘင်းကြီးနဲ့သူကဘယ်လောက်ရှိရမလဲ30နဲ့မှ9 degree ရှိရမှာပါဒါကြောင့်မလို့ပေးထားချက်အရ vector f force ရဲ့ vector သည်5 Newton ဖြစ်ပါလိမ့်မယ်အဲ့ဒါပြီးရင်ဒီကြားထဲမှာရှိနေတဲ့ထောင့်မျက်နှာပြင်နဲ့ဒီ force နဲ့ကြားထဲမှာရှိတဲ့ထောင့်သူ့ကို down theta လို့ထားမှာဖြစ်ပါတယ်ပေးထားချက်အရ37 degree ဖြစ်လို့ theta is equal to က37 degree ပဲဖြစ်ပါလိမ့်အဲ့ဒါကိုသူက x ဝင်ရိုးအတိုင်းခွဲမယ်ဆိုလို့ရှိရင် x component တနည်းပြောလို့ရှိရင် horizontal component ကိုခွဲမယ်ဆိုရင်မူလ vector original vector vector f ကနေအောက်ကိုအရေးချလိုက်တဲ့အခါမှာ vector fx ကိုရရှိလာမှာဖြစ်ပါတယ်ထိုနည်းတူပဲ y ခွဲမယ်ဆိုရင်တော့ဒီ y ဝင်ရိုးအတိုင်းထောင်းလိုက်ဆွဲရမှာဖြစ်ပါတယ်အခုရရှိထားတဲ့ဆွဲထားတဲ့ horizontal component ကိုတွက်မယ်ဆိုရင် fx is equal to ရှေ့မှာပြောခဲ့တဲ့ပုံစံနည်းအရ f cosine theta ဖြစ်ပါလိမ့်ဒီနေရာမှာဒီ fx ရဲ့တန်ဖိုးကိုရရှိဖို့အတွက် f တန်ဖိုးပေးထားတဲ့5 Newton ရဲ့ theta တန်ဖိုး37 degree တို့ကိုအစားသွင်းမယ်ဆိုရင် fx is equal to 5 into cosine 37 degree ဆိုတာကိုရမှာဖြစ်ပါတယ်သို့သောပု္ပ္ပာရဲ့ပေးထားချက်ကိုပြန်ကြည့်ပါပု္ပ္ပာရဲ့ပေးထားချက် cosine 37 degree is equal to 0.8လို့ပေးထားတာရှိပါတယ်ဒါကြောင့်မို့လို့ဒီ cosine 37ရဲ့နေရာမှာ 0.8ကိုအစားသွင်းလိုက်မယ်ဆိုရင်တော့ဒီ fx က5 into 0.8 that is equal to 4 Newton ဆိုတဲ့ပု္ပ္ပာကမေးတဲ့နှစ်ခုတည်းကပထမတစ်ခုဖြစ်တဲ့ horizontal component ရဲ့တန်ဖိုးကိုရရှိပြီဖြစ်ပါတယ်အခုဆက်လက်ပြီးတော့ vertical component ကိုတွက်ပါ vertical component ကိုတွက်မယ်ဆိုသူကထောင်လိုက် y ဝင်ရိုးတိုင်းရေးဆွဲရမှာဖြစ်ပါတယ်အခုပုံမှာမြင်ရတဲ့ vector fy ပဲဖြစ်ပါတယ်ဒီ vertical component ကိုတွက်ဖို့အတွက်ဆိုရင်ရှေ့မှာသိခဲ့ပြီးသားအတိုင်း vertical component fy is equal to သူက sin ratio ဖြစ်ပါတယ် f sin theta ဖြစ်ပါတယ်အခုဒီမှာလည်းပဲ
ပေးထားချက်မှာပါဝင်တဲ့ F ရဲ့တန်ဖိုး5 Newton နဲ့နောက်တစ်ခုပေးထားချက်မှာ sin 37 degree ရဲ့တန်ဖိုး 0.6 တို့ကိုအစားသွင်းလိုက်မယ်ဆိုရင် F1 equal to 5 into 0.6 is equal to 3 Newton ဆိုတဲ့အဖြေလေးကိုရရှိပါပြီဖြစ်ပါတယ်အဲ့တော့ဒါလေးကဒီ example 2ဟာဒီ beta တစ်ခုကိုဒေါက်မကျအခွဲများ perpendicular component များဖြစ်ခွဲထုတ်ခြင်းအတွက်နမူနာပု္ပ္ပစာလေးပဲဖြစ်ပါတယ်အခုဒါပြီးရင်တော့ဒီသင်ယူစာအုပ်မှာပါတဲ့ review exercise လို့ခေါ်တဲ့ပြန်လည်လေ့ကျင့်ရမယ်ပြန်လည်လေ့ကျင့်ခန်းတွေကိုရှင်းပြပေးဦးမှာဖြစ်ပါတယ် review exercise ထဲမှာနံပါတ်1ကတော့ given that beta A is equal to 2 unit west and beta B is equal to 4 unit south draw a beta diagram to carry out the following beta operation နော်ဒီဟာလေးကသူပေးထားတဲ့ beta operation 3ခုရှိပါလိမ့်မယ်1 2 3ဆိုပြီးတော့အဲ့တော့ဒီမှာသူကဘာလုပ်ရမှာလဲဆိုရင်သူက vector A နဲ့ vector B တို့ရဲ့ပမာဏတွေနဲ့ unit direction တွေကိုပေးထားတာရှိပါတယ်ပြီးလို့ရှိရင်နံပါတ်1က vector A plus vector B operation ကိုလုပ်ရမှာပါပြီးရင်နံပါတ်2က2 vector A plus vector B ပါနံပါတ်3ကတော့ vector B ထဲမှာ vector A ကို divide နှုတ်ပေးရမှာဖြစ်ပါတယ်အဲ့တော့သူက draw better diagrams better ပုံများကိုဆွဲပါလို့ပြောတဲ့အတွက်ကြောင့်ဒါတွေကိုပုံဆွဲနိုင်ဖို့လိုပါတယ်အဲ့တော့ပုံဆွဲဖို့မှာဒီမှာဒီ vector နှစ်ခုရဲ့လားရာတွေ direction တွေပါတဲ့အတွက်ကြောင့်ဒီ direction တွေကိုပေါ်ပြပေးနိုင်တဲ့ရက်မျက်နှာကိုပေါ်ပြတဲ့သင်္ကေတကလေးတို့ကျောင်းသားတို့ပထဝီမှာသင်ကြားခဲ့ဘူးတဲ့အခုဒီသင်္ကေတလေးကိုအရင်ရေးပါမယ်သူကအပေါ်တဲ့တဲ့ကမြောက်ရက် north end ဖြစ်ပြီးတော့အောက်တဲ့တဲ့ကတောင်ရက် south s ဖြစ်ပါတယ်လက်ဝဲဘက်ကတော့ west အနောက်ရက်ဖြစ်ပြီးတော့လက်ရဘက်ကတော့ east အရှေ့ရက်ဒါလေးကိုဆွဲမှာဖြစ်ပါတယ်အဲ့ဒါလေးကိုပြီးပြီဆိုတော့ဒီမှာပေးထားတဲ့ operation 1 2 3အတွက်ပုံလေးဆွဲပြရမှာဖြစ်ပါတယ် operation 1က beta A plus beta B ပါ beta ပေါင်းခြင်းပဲဖြစ်ပါတယ် beta ပေါင်းရင်ဘယ်လိုပေါင်းမလဲဒါရှေ့မှာ lesson 1မှာလည်းပဲ beta ပေါင်းတာကိုသင်ကြားခဲ့ပြီးသားဖြစ်ပါတယ် beta တွေပေါင်းဖို့အတွက်ပထမ beta A ကိုအရင်ရေးဆွဲပါဒါ beta A လေးကိုဆွဲပါမယ်သူက2 unit လို့ပြောပါတယ်အဲ့တော့2 cm လောက်ဆွဲရင်အဆင်ပြေပါတယ်1 unit ဒီ1 cm scale လောက်ထားရင်အဆင်ပြေမှာဖြစ်ပါတယ်နောက်ပြီးတော့သူက direction က west လို့ပြောတဲ့အတွက်သူဒီအခုပုံမှာမြင်ရတဲ့အတိုင်းသူရဲ့မြားဒီလက်ဝဲဘက်ကိုဦးတည်မှာဖြစ်ပါတယ်ဒါ direction နဲ့ beta A ကိုဆွဲတာဖြစ်ပါတယ်အဲ့ဒါပြီးရင် beta နောက်တစ်ခုပေါင်းဖို့အတွက်ဘာလုပ်ရသလဲဆိုရင်ဒီပထမ beta ရဲ့ခေါင်းမှာဒုတိယ beta ရဲ့အမီဆွဲထားပြီးတော့ဆွဲပါလို့သင်ကြားထားပြီးသားရှိပါတယ်ဒါကြောင့်ဒုတိယ beta B ကို A ရဲ့မြားကောင်းထိပ်ကနေစဆွဲရမှာဖြစ်ပါတယ်ဒုတိယ beta B ကိုဆွဲတဲ့အခါမှာသူ့ရဲ့ပမာဏ magnitude က4 unit လို့ပြောတဲ့အတွက်ကြောင့်သူ့ကိုအဲ့တော့ဒီ beta A လေးရဲ့နှစ်ဆသူ့ကို4 cm လောက်ဆွဲပါမယ်ဆွဲတဲ့အခါမှာ direction က south တောင်ဘက်သို့လို့ပြောတဲ့အတွက်ကြောင့်သူကလမ်းညွှန်အတိုင်းရက်မျက်နှာလမ်းညွှန်အတိုင်းသူကအောက်ဘက်ကိုဦးတည်ပြီးဆွဲမှာဖြစ်ပါတယ်ဒါကြောင့်မလို့ခုဒီမှာ vector B ကိုဆွဲပါဆွဲပြီးရင်ဒီ vector နှစ်ခုရဲ့ပေါင်းလိုက် resultant ဒီဘာဖြစ်မလဲဒါရှေ့မှာကျောင်းသားများသိပြီးသားဖြစ်ပါတယ်သူဟာရရှိလာမယ့်အကျိုးပေး vector ဒီပထမ vector E အမီစဆွဲတဲ့နေရာကဒုတိယ vector ရဲ့ခေါင်းနောက်ဆုံးတဲ့နေရာအထိသူက vector မြားလေးဆွဲရမှာဖြစ်ပါတယ်အဲ့တော့ဒါလေးဒီ operation A အတွက်ခုအနီရောင် vector လေးဟာရရှိလာမယ် beta A plus beta B ရဲ့ resultant vector ပဲဖြစ်ပါတယ်အဲ့တော့သူ့ကိုဆွဲနိုင်ပြီဆိုရင်တော့ဒုတိယ operation number 2ဖြစ်တဲ့2 beta A plus beta B သူ့ကိုပုံဆွဲပေးဖို့လိုပါတယ်အဲ့တော့ဒီမှာ operation 2မှာကြတော့သူက2 beta A နဲ့ဆွဲခိုင်းတာပါအဲ့တော့2 beta A ဆိုတာဘာကိုဆိုလိုတာလဲဒါလည်းရှေ့မှာကျောင်းသားများလေ့လာခဲ့ပြီးသားဖြစ်ပါတယ်2 beta A ဆိုဒီမှာ direction ကတော့ vector A အတိုင်းပဲဒါပေမဲ့ပမာဏသည် beta A ရဲ့နှစ်ဆလို့ပြောပါတယ်အဲ့တော့ဒီမှာပထမ beta 2 beta A ကိုဆွဲဖို့အတွက်သူကမူအရင်တုန်းကဆွဲခဲ့တဲ့ beta ထက်နှစ်ဆရှိတယ်ကောင်းအဲ့တော့သူက4 unit ဖြစ်သွားမှာဖြစ်ပါတယ်4 unit ဆိုတော့4 cm လောက်ဆွဲပါမယ်သူကဘယ်ဘက်ကိုဥတီပါသလဲဆိုလို့ရှိရင်သူဒီအနောက်ရက်ကိုဥတီတယ် A အတိုင်းပဲလို့ပြောတဲ့အတွက်ကြောင့်လက်ဝဲဘက်ကိုဥတီပြီးတော့အခု
2 vector A လေးဆွဲပါအဲ့ဒါပြီးရင်သူနဲ့ပေါင်းမဲ့ဒုတိယ vector B ပဲဖြစ်ပါတယ်ဘယ်လိုဆွဲမှာလဲပထမ vector ရဲ့ခေါင်းမှာဒုတိယ vector ရဲ့အမီထားဆွဲမယ်လို့ပြောတဲ့အတွက်ကြောင့် vector B ကိုအခုလိုရေးဆွဲသွားမှာဖြစ်ပါတယ် vector B ကတော့ငကိုအတိုင်းပဲ4 unit ပဲဖြစ်ပါတယ်အဲ့တော့ဒါလေးကိုရပြီဆိုလို့ရှိရင်တော့အကျိုးပြ vector resultant vector ကိုရရှိဖို့အတွက်ပထမ vector ရဲ့အမီမှနောက်ဆုံးဒုတိယ vector ရဲ့ခေါင်းစီကို resonant vector အနီရောင်လေးဆွဲပေးပါမယ်ဒါသည်နံပါတ်2အတွက်ပုံဆွဲပေးပါဆိုတဲ့မိကုံးရဲ့အဖြေပဲဖြစ်ပါတယ်နောက်ဆုံးနံပါတ်3မှာနံပါတ်3ကတော့ vector b minus vector a vector နှုတ်ချင်းပါအဲ့တော့ရှေ့မှာအကြောင်းသားများသင်ကြားခဲ့တာရှိပါတယ် vector နှုတ်ချင်းဆိုပြီးမှာ vector ပေါင်းခြင်းပဲဖြစ်ပါတယ်ဘာဖြစ်လို့လဲသင်္ချာအရ b vector b plus minus vector a ဒီ vector b minus vector a နဲ့အတူတူပဲဖြစ်ပါတယ်ဒါကြောင့်မလို့ vector b minus vector a ကိုရေးဆွဲဖို့အတွက်ဆိုလို့ရှိရင် vector b ကိုဆွဲပြီးတော့မှ minus vector a နဲ့ပေါင်းပေးတာနဲ့အတူတူပဲဖြစ်ပါတယ်ဒါကြောင့်မလို့ဒီအတိုင်းလုပ်နိုင်ဖို့အတွက်အရင်ဆုံးပထမ vector b ကိုဆွဲပါမယ် vector b က4 unit သူကတောင်ဘက်ဒါကြောင့်မလို့4 cm အောက်ဘက်ကိုဆွဲပါမယ်အဲ့ဒါပြီးရင်ဒုတိယ vector က minus vector a ပါ minus vector a ဆိုတာဘာကိုဆိုလိုတာလဲ minus vector a ဒီ a အတိုင်းပဲပမာဏတူညီသောလားရဆန့်ကျင်တယ်ဆိုတာသိပြီးသားပဲဖြစ်ပါတယ်ဒါတွေကို vector တွေရဲ့သင်္ကေတနဲ့သူတို့ရဲ့အဓိပ္ပာယ်များဆိုတဲ့အခါမှာသင်ကြားခဲ့ပြီးသားကိုပြန်ကြည့်နိုင်ပါတယ်အဲ့တော့ဒီမှာ a ကိုဆွဲ minus vector a ကိုဆွဲမယ်ဆိုတော့ a အတိုင်းပဲဆိုတော့သူက2 unit ဆွဲရမှာပါသို့တော့ဒီမှာ minus ကလားရဘက်ဆန့်ကျင်တယ်လို့ပြောထားတဲ့အတွက် a တုံးကအနောက်ဘက်ကိုဥတီလို့ဘယ်ဘက်ကိုဆွဲတော့လဲ minus vector a ဒီအရှိဘက်ကိုပြောင်းပြန်ဖြစ်တဲ့အတွက်ကြောင့်ဥတီပါလိမ့်မယ်ညာဘက်ကိုဆွဲရမှာပါဒါကြောင့်ဒုတိယဖြစ်တဲ့ minus vector a ကိုအခုအတိုင်းလေးပဲညာဘက်ကိုဆွဲပါအဲ့ဒါဆိုရင်ဒီ vector နှစ်ခုပေါင်းတဲ့အခါမှာ resultant ဒီပထမ vector a အမိမှဒုတိယ vector ဤခေါင်းသို့ဆွဲပါဆိုတဲ့အကြောင်းဒီမှာနံပါတ်3အတွက်သူဟာ resultant vector ကိုရပါပြီဒါသည် vector b minus vector a အတွက် vector diagram ပဲဖြစ်ပါတယ်အဲ့တော့ဒါလေးက review exercise ထဲကပုံစံနံပါတ်1ကိုရှင်းပေးတာပဲဖြစ်ပါတယ်အဲ့ဒါပြီးရင်တော့ review exercise ထဲကနံပါတ်2ရှိပါတယ် a force 4 newton directed east and a force 6 newton directed west act on a particle find the magnitude and direction of the resultant force အဲ့တော့4 newton ရှိတဲ့အားတစ်ခုရယ်နောက်ပြီးလို့ရှိရင်6 newton ရှိတဲ့အားတစ်ခုနှစ်ခုပါအဲ့တော့အရှိဘက်သို့ဥတီလျက်ရှိသော4 newton ရှိအားတစ်ခုနှင့်အနောက်ဘက်သို့ဥတီလျက်ရှိတဲ့6 newton ရှိသောအားတစ်ခုတို့သည်အမုံတစ်ခုတည်းအပေါ်မှာတက်ရောက်လျက်ရှိကြပါလေအကျိုးပြအားဤပမာဏနဲ့ဥတီရဘက်ကိုရှာပါဒီအမုံမှာဖြစ်ပေါ်လာမဲ့ဒီအားနှစ်ခုတက်ရောက်မှုကြောင့်ဖြစ်ပေါ်လာမဲ့ resultant force အကျိုးပြအားသူ့ရဲ့ပမာဏ magnitude နဲ့ direction ဥတီရဘက်ကိုရှာပေးရမှာဖြစ်ပါအဲ့တော့ဒီပု္ပ္ပစာမှာအဲ့တော့အားနှစ်ခုရှိပါတယ်ပထမအားကို F1 လို့ FA လို့သတ်မှတ်မယ်ဆိုရင်သူက fast force F1 လို့သတ်မှတ်မယ်သူကဘယ်ဘက်ကိုဥတီသလဲဆိုလို့ရှိရင်သူကပထမကအရှိဘက်ကိုဥတီတဲ့အတွက်ကြောင့်သူကလက်ရဘက်သို့ဥတီဆွဲရမှာဖြစ်ပါတယ်ဒါက FA ပါသူဒီလက်ရဘက်ကိုဥတီတဲ့သူရဲ့ပမာဏက4 newton လောက်ရှိပါတယ်နောက်တစ်ခုကတော့ဒုတိယ force နော်ဒါ FA beta FA is equal to 4 newton east ပါဒုတိယ force က FB လို့သတ်မှတ်မယ် second force ပါ FV ဟာအခုဒီမှာကြည့်မယ်ဆိုရင် FV လေးကိုဆွဲတဲ့အခါမှာ FV ဒီဘယ်ကိုဥတည်တယ်လဲဆိုလို့ရှိရင်သူဒီအနောက်ဘက်ကိုဥတည်တဲ့အတွက်ကြောင့်မြားကောင်းကအနောက်ဘက်ကိုဆွဲပါမယ်သူဒီ FA နဲ့စာရင်ပိုကြီးတဲ့သူက6 newton ရှိတာဖြစ်ပါဒါလေးက FV ပါအဲ့တော့ဒီနှစ်ခု beta ပေါင်းနေဆိုလို့ရှိရင်ခုဒီမှာဆွဲသလိုပါပဲပထမ beta FA ရဲ့ခေါင်းကနေဒုတိယ beta FB အမီထားဆွဲတဲ့အခါမှာသူတို့စီတစ်ထပ်တည်းဖြစ်သွားတာတွေ့ရပါတယ်သို့သောဥတီရပဲရှင်ဆန့်ကျင်ပါအဲ့ဒီအချိန်မှာဒီ FB ကိုရပြီဆိုလို့ရှိရင် beta ပေါင်းခြင်းအရာ resultant beta FB များခြင်း beta FA plus beta FB အဲ့ဒီနှစ်ခုကိုပေါင်းတဲ့အခါမှာသူစီဘယ်လောက်ရမလဲဒီကြားထဲမှာရှိတဲ့ထောင်စီဘယ်လောက်ရှိပါလဲအဲ့တော့ဒီကြားထဲမှာရှိတဲ့ထောင်ကတကယ်တမ်းက180 ဒီဂရီပါသို့တော့ဒီမှာကြည့်မယ်ဆို direction ချင်းဆန့်ကျင်နေတဲ့အတွက်ကြောင့်သူကပမာဏနှစ်ခုကိုများတဲ့ထဲမှာနဲတာကိုတုပ်ပေးုံပဲဖြစ်ပါတယ်ဒါကြောင့်မလို့ခုဒီမှာကြည့်မယ်ဆိုရင်
ဒီဘက်ကကျန်နေတဲ့အစိတ်အပိုင်းလေး since they are opposite in direction အဲ့တော့ f ညီမျှခြင်း fb minus fa ဒီနားမှာပမာဏကိုတွက်တာဖြစ်တဲ့ကြောင့်သူက beta သင်္ကေတများများမထည့်ပါဘူး fb ကဘယ်လောက်ရှိပါလဲ6 newton မှာfa က4 newton သူတို့နှုတ်ရင်ရရှိလာမယ့်အပိုင်းလေးအခုဒီဘက်မှာပိုးနေတဲ့အပိုင်းလေးပဲဖြစ်ပါတယ်ဒါကြောင့်မို့လို့ f is equal to 6 minus 2 that is 6 minus 4 that is equal to 2 newton ဆိုတဲ့နံပါတ်2အတွက်အကျိုးဖြစ်resultant force ရဲ့ပမာဏကိုရပါပြီအဲ့တော့လားရကိုကြည့်မယ်ဆိုရင်သူကဘယ်ဘက်ကိုဦးတည်နေပါသလဲသူသည်များတဲ့ force က fv ဖြစ်တဲ့ကြောင့်အဲ့ဒီ fv ရဲ့လားရအတိုင်း west အနောက်ဘက်ကိုဦးတည်တာဖြစ်ပါတယ်ဒါကြောင့်မလို့ beta f is equal to 2 newton west အဖြေလေးကိုဖော်ပြပေးရန်လာဖြစ်ပါတယ်အဲ့တော့ဒီကနေ့ဒီလောက်နဲ့ပဲရန်နာထားပါမယ်ကျောင်းသားကျောင်းသူများအားလုံးကျမ်းမာချမ်းသာကြပါစေခင်ဗျာ